အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဂိုးတိုင်ကျိုးသွားလို့ပွဲကို85မိနစ်ဒါရန်နာပြီးတော့စတင်ခဲ့ရတဲ့ချန်ပီယံလိပွဲတစ်ပွဲအကြောင်းကိုပြောပြပေးကြပါမယ်ဒီကြောင်းကဘာလဲဆိုတော့ကျွန်တော်တို့ဒါ1998ခုနှစ်မှာဖြစ်သွားတာဒါကတော့ချန်ပီယံလိပွဲတင်တစ်ပွဲဖြစ်တဲ့ Real Madrid အသင်းနဲ့ Dortmund အသင်းတို့ရဲ့ semi final ပွဲစဉ်တစ်ပွဲမှာဖြစ်သွားတာဒီပွဲစဉ်မှာဆိုရင်တော့ဒါ Real Madrid အသင်းရဲ့အိမ်ဝင်းဖြစ်တဲ့ Santiago Bernabeu မှာဒီပွဲကိုကျင်းပခဲ့တယ်ဒီပွဲစဉ်မစခင်ဒါပရိသတ်တွေကကွင်းပြင်ပမှာအရန်ကိုချို့သောစူတန်ပရိသတ်တွေရှိတယ်တောင်းကျမ်းနေကြတယ်ဒီတော့ဒီမှာဆိုဂိုးတိုင်ကကျွန်တော်တို့ဒီပရိသတ်နောက်မှာရှိတဲ့ဘုတ်တွေနဲ့ချိန်ထားတဲ့အခါမှာပရိသတ်တွေကဒီဘုတ်တွေကိုတွန်းလဲတွေတွန်းပြူတွေလှုပ်တဲ့အချိန်မှာပေါ့နော်အားပေးပြီးတော့အဲ့လိုမျိုးတောင်းကျမ်းတဲ့အချိန်မှာဒီကျိုးတွေကပြုတ်ထွက်သွားပြီးတော့ဂိုးတိုင်ကြီးကပွဲမစခင်ကွင်းထဲကိုလဲကျသွားတယ်လဲကျသွားတော့ဒီမှာဘာသာဖြစ်လဲဆိုတော့ဒီလိုဂိုးတိုင်လဲကျသွားတဲ့အချိန်မှာဒီပွဲကကဘာတမွန်းမှာဓာတ်ရိုက်ထုတ်လင်းပြသနေတာဒီဝဲတင်ကိုလည်းပရိသတ်8500ကျော်ကကွင်းထဲမှာကြည့်ရှုဖို့အတွက်ရောက်ရှိနေပြီပြီးတော့ Real Madrid တင်မှာဆိုတာကဂိုးတိုင်ပုံမရှိဘူးဂိုးတိုင်ပုံမရှိတော့ UEFA သတ်မှတ်ထားတဲ့စီမင်းကဂိုးတိုင်ပုံကိုဒါမိနစ်အတွင်းမှာသူတို့သတ်မှတ်ထားတဲ့မိနစ်အတွင်းမှာဂိုးတိုင်ပုံမယူလာနိုင်ဘူးဆိုရင် Real Madrid တင်ကအတော့မွန်တင်ကိုဒါ3ဂိုးဂိုးမရှိဆိုတဲ့ရလက်နဲ့ရှုံးပေးလိုက်ရမှာပွဲရနာပြီးတော့ဒီဖြစ်ကိုဖြစ်မှာဖြစ်တဲ့ကြောင့် Real Madrid တင်ကဘယ်လိုစဉ်းစားလဲဆိုတော့သူတို့ရဲ့အသင်းရဲ့ကွင်းတိုင်ခံဖြစ်တဲ့ဒါ Agustin Haruden ကReal Madrid တင်ရဲ့လေ့ကျင့်ရင်ကွင်းမှာဂိုးတိုင်အပူရှိတယ်ဆိုတော့သူကသတိထားမိသွားတယ်ဒီတော့ဒီလိုသတိထားမိသွားတော့သူကလမ်းကိုအမြန်ပြေးထွက်ပြီးတော့လမ်းမှာရှိတဲ့အုတ်တဲကြောက်ကားတစ်စီးကိုသူကတားလိုက်တယ်အုတ်တဲကြောက်ကားတစ်စီးကိုသူကတားလိုက်ပြီးတော့ရင်မောင်းကိုအကျိုးကြောင်းပြောပြီးတော့လေ့ကျင့်ရင်ကွင်းစီကိုသူကခေါ်သွားလိုက်တယ်လေ့ကျင့်ရင်ကွင်းစီကိုရောက်တဲ့အခါမှာလည်းဘာဖြစ်လဲဆိုတော့တော့မရှိဘူးတော့မရှိတဲ့အတွက်ကြောင့်သူကတော့ရင်ကိုဖြတ်ပြီးတော့ဂိုးတိုင်ကိုဒါတရားတွေကြော်တက်ပြီးတော့ဂိုးတိုင်ကိုတေခဲ့ရတယ်ဒီလိုတေပြီးတဲ့အချိန်မှာလည်းရဲတဲ့ဘွဲကဒါလမ်းတွေပိတ်မှာဆိုတဲ့အတွက်ကြောင့်မို့နော်ဒီဘာနေဘူးကွင်းရောက်လမ်းတွေရှင်းပြီးတော့ဒီ track ကားကိုလမ်းရှင်းပြီးတော့ဘာနေဘူးကွင်းရောက်ကိုခေါ်ဆောင်ပေးခဲ့ဒီမှာဆိုရင်ဒီဂိုးတိုင်ကိုမြင်တဲ့အခါမှာလည်းပရိသတ်တွေကချန်ပီယံစုကြီးရသွားသလိုမျိုးကိုဝမ်းမန်းသာအောင်ပွဲခံခဲ့ကြတယ်ဂိုးတိုင်ကွင်းထဲရောက်တဲ့အခါမှာလည်းဂိုးတိုင်ကိုကျွန်တော်တို့တက်ရသေးတယ်ဒီလိုတက်တဲ့အခါမှာလည်းကျွန်တော်တို့ဒါကွင်းရဝန်ထမ်းတွေရဲတပ်ဖွဲ့တွေကဝမ်းလုံးပြီးတော့ဂိုးတိုင်ကိုတက်ခဲ့ကြတယ်ဒီလိုဂိုးတိုင်ကိုတက်တဲ့ကြာချိန်ရလဲပွဲချိန်86မိနစ်88မိနစ်ဝန်းကျင်လောက်ကြာတယ်ကြာပြီးတဲ့အချိန်မှာလည်းဒီကွဲချိန်အတွင်းမှာဒီရုပ်တံကဓာတ်ရိုက်ထွန်းလင်းပြသနေတာဖြစ်တဲ့အတွက်ကြောင့်ဂျာမနီရုပ်တံလိုင်း RDL ကရုပ်တံအစင်လက်ဆက်သူ2ဦးဖြစ်တဲ့ဒါဂန်တာနက်ဇာနဲ့ဒါမာစတယ်ရီဘ်တို့ကသူတို့ဒါပွဲချိန်85မိနစ်6မိနစ်လုံးလုံးပေါ့နော်ဒါကြီးကိုသူတို့ဘာလုပ်နေရလဲဆိုတော့ကွင်းပြင်ယူတွေတိုင်းပြလာပြီးတော့သူတို့စကားတွေတော်ကီတွေပြောနေရတယ်ပေါ့နော်တော်ကီတွေပုတ်နေရတယ်ပြီးတော့ဟာသားတွေပြောအချိန်ဆွဲရတယ်ဒီမှာဆိုလဲသူတို့ပြောတဲ့စကားလေးဆိုလဲဒီဂျာမနီဒီသူတို့ရုပ်တံလိုင်းမှာတော်တော်လေးမတရားလည်းရှိခဲ့တဲ့ဟာလေးရှိတယ်ဒါပါလဲဆိုတော့ဂိုးတိုင်မရှိဘဲနဲ့ဘလုံးပွဲကစားရင်ဘလို့နေမလဲဆိုတဲ့ဟာသားတွေပြီးတော့ဒီနေ့ပွဲမှာဂိုးတစ်ခုမှမသွင်းရသေးမယ်ဂိုးတိုင်ကတော့ကျသွားပြီဆိုတဲ့ဟာသားတွေဒီလိုဟာသားတွေသူတို့ပြောခဲ့ကြတယ်ပြီးတော့သူတို့နှစ်ဦးကလည်းပွဲမရှိပဲပြည်သက်ကိုဖျော်ဖြေနိုင်ခဲ့လို့ရုပ်တံစုတယ်လီဗေးရှင်းအဝတ်တောင်ရရှိခဲ့သေးတာလည်းဖြစ်ပါတယ်ပွဲပြီးရလက်မှာတော့ဒါ Real Madrid တင်က Dortmund တင်ကိုဒါ2ဂိုးမရှိနဲ့နိုင်ရရှိပြီးတော့ဒုတိယကြောင်းမှာဆိုလဲဒါတည်ကြပြီး final ကိုတက်သွားတယ် final မှာလည်းအနိုင်ရရှိပြီးတော့ဘိုလူချန်ပီယံစုရရှိခဲ့တာလည်းဖြစ်ပါတယ်ဒီတော့ UEFA အနေနဲ့ Real Madrid အသင်းကိုပြန်လည်ချမှတ်ခဲ့တယ်ဒီပြည်တကပါလဲဆိုတော့ဒါကွင်းရဲ့လုံခြုံရေးပေါစားမှုတွေအရင်ဂိုးတိုင်အစင်သင့်မရှိမှုတွေကြောင့်ဒါဒဏ်ငွေအနေနဲ့ Swiss franc ပေါင် Swiss franc ကတော့ဒါ3,000ကျော်ဒဏ်ရိုက်ခဲ့တယ်လို့နောက်မှဒီမှာချန်ပီယံလိပွဲတစ်ပွဲကိုဝင်ပြီးအဝင်မှာကစားခွင့်မပြုဘဲနဲ့ကီလိုမီတာ300ဝေးတဲ့ကွင်းမှာပြောင်းရွှေ့ကစားဖို့ပြည်တယ်လေချမှတ်ခဲ့သေးတာလည်းဖြစ်ပါတယ်ဒါကတော့ဂိုးတိုင်ကြိုးခဲ့လို့ပွဲချိန်85မိနစ်တိရန်နာခဲ့ရတဲ့ပြည်စနေနဲ့ပတ်သက်ပြီးလက်ဆက်ပေးကြတာဖြစ်ပါတယ်နောက်တဲ့အစီအစဉ်တွေမှာလည်းဆက်ဝင်သားဖို့ကောင်းတဲ့အကြောင်းတွေလက်ဆက်ပေးတော့ဖို့ရှိပါတယ်ဒီနေ့တော့ဒီလောက်ပါပဲခင်ဗျာအားလုံးပဲsee you ပါဘန်ကောက်မှာမီးပြတ်တယ်လို့ကွာပြောစရာဖြစ်တော့မှာsee you ပါ